လူတွေမှာစွမ်းအား၅မျိုးရှိတယ်အဲစွမ်းအား၅မျိုးထဲမှာပညာစွမ်းအားဟာအကောင်းဆုံးပဲအဲ့တော့စွမ်းအား၅မျိုးကဘာတော့လို့ဆိုလို့ရှိရင်အညာဆုံးကစပြောမှာဘာဟုပလာဆိုတဲ့လက်ယုံအားဘာဟုပလာဆိုလက်ယုံလားလက်ယုံအားကိုတောင်းပြကြတယ်လူတွေကလက်ယုံအားနဲ့သူ့ညာနဲ့သူမလိုအပ်ဘူးလားဆိုလိုအပ်ပါလေလေးလံတဲ့ပစ္စည်းတွေမှာဖို့ပြုဖို့အလုံးလုံးဖို့လက်ယုံအားလိုအပ်တယ်ပေါ့နော်လက်ယုံအားနဲ့လည်းပဲတချို့အမြင်မှုရနိုင်သို့သောအလေးပင်မှတဲ့လက်ယုံအားကာယခွန်အားနဲ့လုံလို့မရတာတွေအများကြီးရှိစင်ကြီးတကောင်ဟာကာယခွန်အားလက်ယုံအားကြီးမားတယ်သို့သောလေအဲ့ဒီစင်ကြီးဟာသူလောက်ကာယအင်အားမကောင်းတဲ့သရဝလေးတွေရဲ့ပညာစွမ်းအားအသုံးချပြီးတော့သူ့ကိုဖြတ်ဆီးလိုက်တဲ့အခါဆင်ကြီးဟာနောက်ဆုံးမှာသိဆုံးသွားရတဲ့အဆင့်ထိအောင်ရောက်တယ်နော်ပညာနဲ့ကြရင်သူဟာဘုံဘုံလဲသွားတာပညာအားကပို့ပြီးတော့ကြီးမားတယ်လို့ဆိုလို့ကာယစွမ်းအားနောက်တစ်ခုရရှိတဲ့အားတစ်ခုကဘာလို့ဆိုဘောကပလာတဲ့ပစ္စည်းဥစ္စာချမ်းသာကြွယ်ဝတဲ့ပုဂ္ဂိုလ်ကငွေကြေးတနာအသုံးချလို့ရှင်တယ်သူကစွမ်းအားတစ်ခုပဲငွေကြေးတနာအသုံးချနိုင်တဲ့စွမ်းအားအဲ့ဒီဟာလေထိုက်တန်သလောက်သူကစွမ်းအားရှိတယ်နောက်တစ်ခါကျတော့တတိယစွမ်းအားကဘာလို့ဆိုအမစ္ဆပလတိုင်ပင်မော်တိုင်ပင်ဘက်လှုပ်ဖို့ကင်ဘက်တည်းရဲ့စွမ်းအားအဲ့ဒါလေစွမ်းအားရှိတဲ့အရာတစ်ခုနောက်တစ်ခုကတော့အဘိစ္စပလမျိုးယူကောင်းတယ်ဆိုတဲ့အရာပေါ့ပစ္စည်းလေးတစ်ခုဟာရွှေပဲဖြစ်ဖြစ်ကြောက်တံပရမညာဖြစ်ဖြစ်တွင်တွက်ပစ္စည်းအစစ်ဆိုရင်တမိုးပူကြီးမှာလူတွေမှလည်းပဲမျိုးယူကောင်းလို့ရှင်ဂုံသိက္ခာရှိတယ်ဒါကြောင့်မျိုးယူဟာလည်းအားတစ်ခုပဲလို့သူမှတ်အဲ့ဒီလိုလူတွေမှရနိုင်တဲ့ဘာဟုပလဆိုတဲ့လက်ယုံအားဘောကပလာဆိုတဲ့စီစဉ်အားအမစ္ဆပလာဆိုတဲ့အပေါင်းအသင်းကုဘောလောင်ဘဲတို့ရဲ့အားအဘိစ္စပလာလို့ခေါ်တဲ့မျိုးယိုအားအဲ့ဒီအားတွေအားလုံးကိုကြော်ဖြတ်ပြီးတော့အကောင်းဆုံးကတော့ပညာပလာပညာအားဟာအကောင်းဆုံးပဲတို့ဆိုဒါကြောင့်မို့လို့အခုလိုတက္ကသိုလ်ကြီးတွေဖွင့်ပြီးတော့ပညာအားကိုရယူနေကြတာပဲဖြစ်တယ်ပေါ့